မန္တလေးတိုင်းဒေသကြီးညောင်မြို့နယ်ပကယ်ရှိအောင်ယဉ်ကျေးမှုနယ်မြေဖျာဘူးရင်လိလာရီလာရောက်လေပတ်ရင်ပကံမျိုးဟောင်းညာဦးသွာကားလန့်ပြီးရှိဥပါလိတိန်အတွင်းရှိဖျားကိုဖူးမြော်ရင်တိန်တွင်းရှိ78ရာစုကနယံစည်းရေးပကြီးများကိုလိလာနိုင်ပါတယ်ဥပါလိတိန်သည်ညာဦးပကံမျိုးသွားရာကားလန့်ပြီးထီလိုမင်းလိုဖျားနီးတွင်တည်ရှိပါတယ်ဥပါလိတိန်တော်ကိုပကံခစ်တွင်ထင်ပေါ်ကြော်ကြားသောဥပါလိမထေတမုတ်တဲ့တိန်တော်လို့ယုံကြည်လျက်ရှိကြပါသည်။နဒောင်းမြမင်းနှင့်ကြွစာမင်းတို့လက်ထက်တွင်ဥပါလိမထေပေါ်ပေါက်ခဲ့ပြီး73ရာစုနှင့်အလဲပိုင်းတွင်တိန်တော်ကိုတည်ဆောက်ခဲ့ဟန်ရှိကြောင်းထိုအဆောက်အုံကိုနှောက်ခစ်များတွင်ဥပါလိတိန်တော်အားပြန်လည်ပြုပြင်ခဲ့ဟန်ရှိကြောင်းတာဒကမှာစင်ရင်မြင်းရင်ယထာရင်နှင့်တကွရှိကပါအစဉ်အဆက်မှဖျားလောင်းသူတောထွက်ခန်းများဘောဓိပင်အတီးတီးအောင်ရှိနှစ်ကျိတ်ရှိစုဖျားများကနုတ်ပန်းများမူးမတ်အစုံအညီဖြင့်အနောယထာမင်းကြီးတိမ့်တမုတ်ပွဲအခမ်းအနားတက်ရောက်ခဲ့ပုံနယံစည်းရေးပကြီးများကိုလေ့လာနိုင်ပါသည်စင်ရင်ထုံးဖွဲ့ပုံကိုကြည့်ချင်းဖြင့်78ရာစုနှင့်နယံစည်းရေးပကြီးများကိုလည်းတွေ့ရှိလေ့လာနိုင်ပါသည်ဥပါလိတိန်ဤမြောက်ဘက်တွင်ရှေးဟောင်းစီတီပထိုးများတာတနိကအဆောက်အုံများအရှိမြောက်ဘက်တွင်တကြားပုံဖျာတကြားဟိဖျာအရှိဘက်တွင်ထီးလိုမင်းလိုဖျာရွှေလိတ်တူဖျာတောင်ဘက်တွင်ရှေးဟောင်းဖျာများကိုဖူးမြော်လေ့လာနိုင်ကြောင်းပကံရှေးဟောင်းယဉ်ကျေးမှုနယ်မြေသည်9,295ဒသမ8စတူရန်မိုင်ကျယ်ဝန်းပြီးယဉ်ကျေးမှုနယ်မြေထဲတွင်ဖျားစီတီပထိုး3,822စုကိုလေမတူညီသောတိတားမှုပုံစံအမျိုးမျိုးတို့ဖြင့်ဖျားများကိုလိလာဖူးမြော်နိုင်ပါလေရှင်ဒီစီဇန်လေးကိုညောင်းခရိုင်ပြန်ဆက်မှရိုက်ကူးပေးပို့ထားခြင်းဖြစ်ပါတယ်